ကိုတော့ရှိခြင်းကပါပြောလဲကျွန်တော်တို့ကိုချာနာစေတယ်ကိုတော့တင်းတဲ့အတူရှိခြင်းကတင်းကိုအခြားတော်သူတွေထက်ချာနာစေမှာကကိုတော့ဖြစ်တယ်ကျွန်တော်ဒုက္ခခက်ခဲတဲ့မှာကိုတော့ကျွန်တော်ကိုမိတ်နေပြီလားကျွန်တော်ကိုဆွဲထုတ်ပါအောင်ကိုတော့ကျွန်တော်ကိုတတိမရဘူးလားမဟုတ်ဘူးကျွန်တော်အောင်မြင်တယ်လောက်ခံစားနေတဲ့အချိန်မှာလဲကိုတော့ကပဲဦးဆောင်ပေးပါ ကိုယ်တော့မပါရင်ဒီအောင်မြင်မှုတွေဟာအလကားပါကိုတော့ကိုတော့မပါဘူးဆိုရင်ဒီတိုက်တဲ့ကားတွေကအလကားပါကိုတော့ကိုတော့ပါရင်တော့ချင်းတောင်မှလည်းအေးစေပဲကိုတော့ပါရင်တော့ကလေးမြုပ်မှလည်းအေးစေပဲ